နိုင်ကျင့်အမျက်ထုတ်မှုတွေနဲ့လူကုန်ကူးမှုပပျောက်ရေးတိုက်ပွဲမှာပါဝင်ကြည့်ပI've been where I have been, lucky to be coming home.